Hi everyone, this is Rose. Rosie ရဲ့ Rosie အခွေနောက်ွယ်ကဇလန်းဘလို့စိန်ခေါ်မှုတွေသူ့ကိုစောင့်ကြိုနေလဲBlackpink ရဲ့ Rosie ကိုနယူးဇီလန်မှာမွေးဖွားခဲ့ပြီးဩစတြေးလျနိုင်ငံမှာကြီးပြင်းခဲ့ပါတယ်။သူ့မိသားစုနဲ့အတူဩစတြေးလျနိုင်ငံကိုပြောင်းရွှေ့ပြီးတဲ့နောက်ပတ်ချေးအောင်လို့ခေါ်ကြတဲ့ Rosanna ပတ်ငယ်လေးဟာမိဘတွေရဲ့တိုက်တွန်းမှုကြောင့်စနေရတီးချင်းကိုတင်ယူခဲ့တယ်။ဒါကတော့သူနဲ့ဂီတအဦးဆုံးထိတွေ့မှုပါပဲ။လူအများကြားရေပန်းစားလာတဲ့ YouTube ကြောင့်ဂီတအဓိကတချင်းဆိုနေတဲ့သူတွေရဲ့ဗီဒီယိုတွေကိုသူကြည့်ခဲ့ရပြီးသူလည်းအခြားသူတွေလိုလှုပ်ချင်လာခဲ့တယ်။ဒီလိုနဲ့အိမ်မှာပဲဂီတတီးရင်တချင်းဆိုခဲ့တော့တာပေါ့။ငယ်စဉ်ဘဝတွင်ဂီတအပေါ်ပြင်းပြတဲ့စိတ်ထက်သန်မှုကြောင့်ညတကောင်အချိန်ထိတချင်းဆိုနေတဲ့ရိုဆေးကိုသူမိဘတွေကအခန်းထဲဆွဲခေါ်ကရခိုင်းရတဲ့အထိဖြစ်ခဲ့တယ်။ထိုအချိန်ခါကကေဘော့တင်နန်းသားတွေအကြောင်းကိုလည်းရိုဆေးသတိထားမိခဲ့တာပေါ့။သူ့အမြင်မှာတော့ YouTube မှာတွေ့မြင်ရတဲ့ကေဘော့တင်နန်းသားတွေဟာစိတ်ကူးရင်ကဘာမှာနေထိုင်ရင်ကေဘော့စကားဖြစ်ဖို့အိမ်မက်တွေကိုကြိုးစားစားနဲ့ဖမ်းယူနေသူတွေလို့ထင်ခဲ့တယ်။ဒီလိုအခြေအနေကဩစတြေးလျမှာမရှိလာနိုင်တဲ့အရာမျိုးပေါ့။သူဖခင်ကဩစတြေးလျမှာလုပ်တဲ့ YG ရဲ့လူရွေးပွဲကိုဝင်ဖို့တိုက်တွန်းခဲ့တဲ့အခါသူ့ကိုယ်သူတချင်းကောင်းကောင်းမဆိုတတ်ဘူးလို့ထင်မိတယ်။ရိုဆေးအနေနဲ့ဒီစိတ်ကူးကမဟန်လှဘူးလို့ထင်မိလေရဲ့။ဒါပေမဲ့သူ့ဖခင်ကတော့အားပေးခဲ့ပါတယ်။တကယ်လို့မအောင်မြင်ခဲ့ရင်တော့ပြောစရာအမှတ်တရတစ်ခုဖြစ်တော့ကြံပါပါလို့ဆိုတယ်။သူ့အနေနဲ့ရိုဆေးတယောက်ဘာကူမှမစမ်းတက်ကြည့်ဘူးတဲ့26နှစ်ဝန်းကျင်တယောက်မဖြစ်စေလိုတဲ့ဆန္ဒပေါ့။သူ့ဖေရဲ့အတင်းတိုက်တွန်းမှုကြောင့် YG ရဲ့လူရွေးပွဲကိုသူဝင်ပြိုင်ခဲ့တယ်။သူ့ရဲ့အတန်ကိုသဘောကျသွားတဲ့အကဲဖြတ်သူတွေဟာ2လအတွင်းကိုရီးယားကိုလာနိုင်မလားလို့သူ့ကိုမေးခဲ့တာပေါ့။ရိုဆေးကတော့ကိုရီးယားကသူ့ရဲ့တင်နန်းသူဘဝအတွက်စိတ်တွေလှုပ်ရှားနေခဲ့တာပေါ့။ YouTube မှာသူမြင်ရတဲ့တင်နန်းသားဘဝကစံနမူနာသာဖြစ်ပြီးသူကြုံတွေ့လာရမယ့်အထီးကျန်မှုအကြောင်းမပါဝင်တာကိုသူသတိမထားမိခဲ့ပါဘူး။ဒီအရာဟာသူ့အတွက်ထိန်လန့်ဖွယ်စိတ်ဒဏ်ရာဖြစ်လာတယ်။ဒါပေမဲ့လည်းရိုဆေးဟာကြော်လွှားနိုင်ခဲ့ပါတယ်။ကောင်းမွန်တဲ့စနစ်တစ်ခုဟုတ်ရဲ့လားYG ရဲ့တင်နန်းသူအဖြစ်၄နှစ်တာကိုရိုစီးဖြတ်တန်းခဲ့ရတယ်။မနက်9:00နာရီခွဲမှာအိယာရေချိုးပြီးတဲ့နောက်အခြားတင်နန်းသူတွေနဲ့အတူသုံးရတဲ့လေ့ကျင့်ရေးခန်းကိုတူသွားခဲ့ရတာပေါ့။အဆိုအကနဲ့ဘာသာစကားသင်ခန်းစာတွေသင်ယူပြီးတော့မနက်2:00နာရီထိလေ့ကျင့်မှုကိုသူနေ့စဉ်လုပ်ခဲ့တယ်။တယောက်တည်းလေ့ကျင့်မှုလုပ်ချင်တဲ့သူဟာအခြားသူတွေပြန်သွားချိန်ထိဆက်နေခဲ့တယ်။သူ့တချင်း 3AM ဟာထိုစဉ်အချိန်ကသူ့ရဲ့စိတ်ခံစားချက်ကိုထင်ဟပ်စေခဲ့တာပေါ့။သူဒီလိုတွေစူးစမ်းပန်းစားလေ့ကျင့်နေရတဲ့အကြောင်းရှိရဲ့အကယ်လို့သူဟာရှုံးနိမ့်ခဲ့ရင်သူဩစတြေးလျကိုပြန်ရလိမ့်မယ်။သူ့ရဲ့မအောင်မြင်မှုနဲ့ပတ်သက်ပြီးဩစတြေးလျကမှရှိတဲ့သူ့တငယ်ချင်းတွေကိုသူရှင်းပြရလိမ့်မယ်။သူဘာကြောင့်ကိုရီးယားကိုသွားခဲ့လဲနားမလည်တဲ့သူတွေကိုပေါ့။ဒါကြောင့်တင်နန်းသူဘဝမှာသူအရင်စူးစမ်းခဲ့တယ်။ကိုရီးယားကိုတယောက်တည်းလာခဲ့ရပေမဲ့လည်းတစ်ခါတလေတင်နန်းသူဘဝကိုလွမ်းမိတယ်လို့ရိုဆေးကဆိုလေရဲ့ဂီတအတွက်သုံးဖို့သူရဲ့အရာအလုံးကိုပေးဆက်ခဲ့တဲ့အချိန်ကိုပေါ့။သူကပြောတယ်ချိန်တွေကအကုန်ကိုမကုန်နိုင်ခဲ့ဘူးတခါတလေမျောလင်းချက်တွေပြည့်နေတယ်တခါတရံမျောလင်းချက်မဲ့တယ်လို့ခံစားမိတယ်ဒါမဲ့စိတ်ထဲမှာတော့ကျမအရန်သဘောကျခဲ့တယ်လို့ထင်တာပဲသူဆက်ပြောတယ်ဒီတင်နန်းသူနေတွေကတွန်းအားတစ်ခုလို့ပြောရမယ်အခုချိန်မှာကြုံနေတွေ့နေရတဲ့အခက်အခဲတွေအတွက်အထောက်ပံ့ဖြစ်စေခဲ့တယ်ဒါပေမဲ့တင်နန်းသူဘဝမှာရိုဆေးမတင်ခဲ့ရတဲ့အရာတွေလည်းရှိနေခဲ့ပါတယ်သူပဲအထိစစ်မှန်ကျင်ခဲ့တာလဲအိုင်တော့အများစုကအောင်မြင်ပြီးနောက်မှာစိတ်ပိုင်းဆိုင်ရာတည်တနာတွေခံစားခဲ့ရတယ်။နောက်ပိုင်းကြုံရနိုင်တဲ့အရာတွေနဲ့ပတ်သက်ပြီးတင်နန်းသူဘဝမှာစိတ်ပိုင်းဆိုင်ရာအတွက်အေဂျင်စီကအလုံလောက်မလေးကျင့်ပေးခဲ့တာလဲပါမှာပေါ့။ဥပမာရိုဆေးလိုပေါ့။တင်နန်းသူဘဝမှာဂီတကိုပဲအပြည့်အာရုံစိုက်ထားပြီးအိုင်တော့ဘဝအတွက်ပြင်ဆင်မှုတွေမရှိခဲ့ဘူး။တင်နန်းသူဘဝတုန်းကကင်မရာနောက်ကွယ်မှာအမှားလုံးမိလဲကိစ္စမရှိခဲ့ပေမဲ့အိုင်တော့တယောက်အနေနဲ့ကင်မရာရှိရောက်တဲ့အခါကိုဘယ်လိုပုံဖော်ပြရမလဲဆိုတာသင်ယူစရာတစ်ခုဖြစ်လာခဲ့တယ်။ဒီအရာကသူ့အတွက်အခက်ခဲပဲလို့ရိုဆေးဝင်ခံခဲ့ဘူးလေကမ္ဘာနဲ့မဟုတ်တော့ကိုရီးယားက K-pop ပရိသတ်တွေအကြားမှာတော့အချစ်ခံရထိုက်သူအိုင်ဒိုတွေအကြောင်းဆွေးနွေးရမှာသူတို့ရဲ့ဂီတနဲ့ဖျော်ဖြေမှုမှာဒါမကစံနှုန်းနဲ့ကိုချင်းတရားတွေအကြောင်းလဲပါဝင်ခဲ့တာပေါ့ရလက်ကတော့ Blackpink ရဲ့ပွဲဦးထွက်အမခန်းအောင်မြင်မှုနောက်မှာရိုဆေးအနေနဲ့ကိုအကောင်းဆုံးပုံစံမျိုးအမြဲဖြစ်ဖို့လေ့ကျင့်နေထိုင်ခဲ့ပါတယ်ပရိသတ်တွေနဲ့ဆက်ဆံရမှာအကောင်းဆုံးတုံ့ပြန်မှုတွေပေးရုံမကအားလုံးရဲ့အမြင်မှာပြည့်စုံတဲ့ main ကလေးထအောင်မှာစူးစမ်းခဲ့တယ်ဒါကြောင့်ပဲသူ့ရဲ့အခွေရိုစီကိုပြင်ဆင်ရမှာသူ့ရဲ့အားနည်းချက်တွေကိုရေးကိုရာခန်းစားချက်တွေနဲ့အတွေ့အကြုံတွေကိုမျှဝေထားတယ်။ online ပေါ်မှာသူဘာတွေကြည့်တက်လဲ။သူ့မှာမကောင်းတဲ့အကျင့်ရှိတယ်လို့ရိုဆေးဝင်ခံဘူးလေ။အင်တာနက်ပေါ်မှာမနဲ့လင်းအားကြီးအချိန်ထိသူ့နာမည်ကိုရှာဖွေပြီးသူ့အကြောင်းမကောင်းတဲ့မှတ်ချက်တွေလိုက်ရှာတတ်တဲ့အကျင့်ပေါ့။
တနေ့တော့မနက်9 နာရီအထိသူအိတ်လို့မရခဲ့ဘူးသူ့ပေါ်မကောင်းတဲ့မှတ်ချက်တွေနဲ့မလုံမုန်းထားအတင်းစကားတွေကိုဖတ်မိခဲ့တဲ့အခါပေါ့နောက်နေ့အိတ်ယာနိုးတော့စိတ်ထဲခိုးလို့နဲ့စတူဒီယိုကိုတွားခဲ့တယ်လူတွေရဲ့စိတ်အလိုကျအမြဲတမ်းအကောင်းဆုံးပုံရိပ်ကိုပြခဲ့ပေမဲ့အဲ့ဒီနေ့မှာတော့သူဟာအကောင်းဆုံးမဖြစ်ခဲ့ဘူးလို့ခံစားရပြီးလမ်းပြောက်သွားခဲ့ရတယ်ဒီလိုနဲ့သူတချင်းတစ်ပုတ်ရေးပြီးသူ့စိတ်ကိုအလွန်ရိုးသားစွာပဲဖွင့်ဟပြလိုက်တယ်ဒီတချင်းကသူ့ရဲ့ဒုတိယမြောက်အကျိုးဖြန့်ဝေတဲ့နံပါတ်1ခဲ့ပါမယ် ဒါကရိုစင်းရဲ့တိတ်ကိုရိုးသားတဲ့ဖြောင်းချက်ဖြစ်ခဲ့တယ်ပရိသတ်တွေနဲ့အခြားသူတွေကိုသူဟာနံပါတ်1ဖြစ်ကြောင်းတောင်းဆိုမှုအကြောင်းပေါ့ဘဝကအချင်းကျွေးရင်စားနဲ့တို့စားလိုက်အရင်နှစ်က Blackpink အဖွဲ့ဝင်တွေဟာသူတို့ရဲ့တကူတော်လှုပ်ရှားမှုအဖြစ်လီဆာကတကူတော်တချင်းတွေကိုထုတ်တယ်ဂျင်းနီကပဒေတာရှိုးတွေမှာပါဝင်ရင်းအရန်ကောင်းတဲ့တကူတော်တချင်းကိုထုတ်ပြီးဂျီဆူကတော့တရုတ်ဆောင်ပိုင်းမှာပါဝင်နေခဲ့တယ်ရိုစီကတော့သူ့ရဲ့အခွေဂရိုစီမှာသူ့ရဲ့ပါမန်20ကျော်ဘဝရဲ့ဇလန်းနဲ့အတွေ့အကြုံတွေကိုဖြည့်နေခဲ့တယ်ဘဝကအချင်းကျွေးရင်စားနဲ့တို့စားလိုက်ဆိုတဲ့သင်ရှားတဲ့စကားပုံတစ်ခုလိုပါပဲသူ့ရဲ့ပြောညံ့တဲ့စိတ်ခံစားချက်နဲ့အားနည်းတဲ့အခိုက်အတန့်တွေကိုတချင်းတွေမှာထည့်သွင်းတာဒီຢာတွေနဲ့ပတ်သက်လို့စိတ်ကူတုံးတစ်ခုအဖြစ်ဖန်တီးခဲ့တယ်။ရိုစီအခွေပေါ်ဘယ်လိုမြင်ကြလဲ။ရိုစီရဲ့အချိန်တော်ကြာလေးလေးနက်နက်ဖန်တီးထားတဲ့အခွေပေါ်ပေါ့။ရိုစီအခွေတွေကဘယ်တချင်းကသင်နဲ့ထပ်တူကြခဲ့လဲဆိုတာကိုကောမန့်မှာဝေမျှကြည့်ရအောင်။ 지금까지 로제였습니다.